ဒါကတော့နှစ်လပိုင်း၁၀ရက်နေ့မှာလေတန်းလမ်းစုံမှာစူတော်နတ်ကရဲ့ရေရေတောက်ဟောပြောသွားတဲ့မိန်ကွန်းတစ်ခုပဲဖြစ်ပါတယ်ဒီချိန်မှာအားလုံးမနှုတ်ဆက်ခြင်းနဲ့သက္ကလောကတော့မင်္ဂလာပါဆိုတဲ့သက္ကလောမနှုတ်ဆက်ခြင်းဆုံးပဲကျွန်တော်မင်္ဂလာရှိနေတဲ့အချိန်ကိုအောက်တန်းသားတစ်ခေါင်းကနေစပြီးတော့ပြုတ်လိုက်တယ်အဲ့ဒီအချိန်မှာစစ်တေဟောအနောက်ဘက်အောက်တန်းသားတွေကလည်းတိုက်ပြီးတော့ဖတ်ပြီးတော့ပေါ်လို့လုပ်တယ်အဲ့ဘာလို့လဲဆိုတော့ကျွန်တော်တို့ကအစ်တန်းမြင့်အစ်ရှိရှိဒီမိုကရေစီကိုကျွန်တော်တို့လုပ်နေကြတယ်။အဲ့လိုလုပ်နေကြတဲ့ဟာကိုမချေရဘူး။အခုချိန်မှာဒီနေရာမှာတော့ကျွန်တော်တို့ခုတနေ့ကတနေ့တော့ဆက်နေတယ်။လူတွေအကုန်လုံးငြင်းငြားတော့ဆန္ဒပြနေတယ်။အဲ့ဒါဒီတနေ့ရဲမှာမဟုတ်ဘူး။တနေ့ရလုံးကလည်းငြင်းငြားတော့ဆန္ဒပြနေတယ်။ဒါကိုဖြုတ်ခွင်းနေတယ်အားလုံးလည်းတည်ပြီးသားဖြစ်တယ်။ကျွန်တော်တို့လောကနောက်ဆုံးလို့မရဘူး။အဲ့ဒါဘယ်လိုလုပ်လဲဆိုကျွန်တော်အခုအချိန်နဲ့ပေးနေတဲ့ဟာလူတွေမှရှိနေတဲ့လူ။လူတွေမှရှိနေတဲ့လူကလည်းလူရဲ့အင်အားကိုကျွန်တော်တို့ပြသနေတယ်။ကျွန်တော်တို့လူတွေမှရှိနေတဲ့လူတွေအကုန်လုံးကလည်းလူတွေနဲ့ကျွန်တော်အင်အားပြမယ်။အဲ့လိုပဲတခြားနေရာလူတွေအကုန်လုံးကလည်းအဲ့လိုအင်အားပြမယ်ဆိုတာကျွန်တော်တို့လောကယုံကြည်နေတယ်။နောက်တဲ့တစ်ခုကညာဆိုရင်ကျွန်တော်တို့အချင်းချင်းတိတ်ဆုံးမှမန်တက်ကိုကျဲနေကြတဲ့ပြဿနာတိုင်းဟိုဘက်နံပါတ်ဟိုကောင်တွေကရောက်နေပြီဟိုကောင်တွေကပါရယူလာဟိုကောင်တွေကတာရယူလာပြရဦးမှာဟိုကောင်ကဗီဒီယိုရိုက်ကြတယ်ကျွန်တော်ဗီဒီယိုနဲ့ပုံပုံလေးပဲမြင်ရတယ်အတန်တွေလည်းဘာလို့ပြောလို့ပြောမှမသိဘူးအဲ့ဒါကြီးအကုန်လုံးကျွန်တော်တို့မကြောက်ဘူးလို့ကျွန်တော်မပြောဘူးဒါပေမဲ့ကျွန်တော်ကပါရှိတယ်ဆိုတော့ကျွန်တော်ကစဉ်းစားနိုင်တဲ့အုံနောက်ရှိတယ်အသိဉာဏ်ရှိတယ်ကျွန်တော်ကအသိဉာဏ်ရှိတယ်ဘာလို့ခေါက်လဲပြောကျွန်တော်တို့စိုက်ရောပြုတ်နေကြကျွန်တော်တို့စိုက်ရောလုံးပါလားပြောဒီမှာရှိနေလူအကုန်လုံးကစိုက်ရောနဲ့အကုန်လုံးထဲ့ပါလားပြောအဲ့စိုက်ရောထဲ့လို့ကျွန်တော်တို့အကြောက်နေတာဖြစ်နေလို့လားစိုက်ရောကျွန်တော်ဒီစိုက်ရောကျွန်တော်ရှိရှိကိုကြောက်နေကြတာစိုက်ရောကျွန်တော်တို့ထဲ့ထဲ့ကျွန်တော်တို့လည်းပြန်ထဲ့လို့ရတယ်အခုတကယ်ဖြစ်နေတဲ့ပြဿနာအထက်မှာတက်ပြတ်နေပြီတက်ပြတ်နေတာတကယ်ဖြစ်နေတာအဲ့ဒီကပြည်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 ကအဲ့လိုပဲဖြစ်နေတာဘာကြောင့်လဲတော့ရှင်ရတက်ပြက်နေတက်ပြက်နေတာကျွန်တော်ကအရှက်နေအင်းအားနဲ့ခေါင်းထဲတိုက်လို့ပဲတူတယ်အားလုံးကျေပြီဖြစ်နေတယ်